တငယ်ချင်းတို့အားလုံးပဲမင်္ဂလာပါ Animask Anime ကနေပြန်ကြိုဆိုလိုက်ပါတယ်ကျွန်တော်နည်းနဲ့ဆက်ပြီးမဲ့ Anime ကတော့ Masli Magic Master ရဲ့ Episode 5ပဲဖြစ်ပါတယ် Episode 5ရဲ့အစမှာတော့ Eastern မော်ချောင်းတော်ကြီးမှာအဖွဲ၃ဖွဲ့ချီချောင်းပြောပြနေခဲ့ပြီးအဲဖွဲတွေကတော့လူတွေရဲ့စိတ်တက်ကိုကိုစားပြုထားတယ် Elder အဖွဲကတော့တတိယခံယူချက်ကိုကိုစားပြုပြီး Ogre ကတော့ဉာဏ်ပညာနဲ့ဆရာထက်သန်မှုကိုကိုစားပြုက Lan ကတော့ရည်ရွယ်ချက်နဲ့စွမ်းအားကိုကိုစားပြုထားတယ်သူတို့၃ဖွဲကအမြဲတမ်းပြိုင်ဆိုင်နေကြပြီးဘယ်ဖွဲကပိုသားလဲဆိုတာသိရအောင်လို့သူတို့ချင်းချင်းခဏခဏချနေကြတယ်တဖက်မှာတော့ Elder အဖွဲဝင် Max နဲ့ Finn က Elder အဆောင်မှာရှိနေခဲ့ပြီး Finn ကငွေတင်းက၅ခုရရင်ရွှေတင်းကအဖြစ်ပြောင်းလို့ရတယ်လို့ပြောတော့ Max ကငါ့မှာငွေတင်းက၅ခုရှိတာဆိုတော့၅ခုပြည့်ဖို့ဆိုရင်နောက်ထပ်28ခုတောင်လိုတာပေါ့လို့တင်ချာရီရှယ်တွက်ပြီးပြောတယ် Finn ကတော့အဖေက၃ပါလို့ Max ကိုပြောပြလိုက်ပြီး Max လည်းသူ့ကိုယ်သူငတုံးလို့ပြောကပြတင်းပါကိုကြည့်ပြီးဒီနေ့ကနေကောင်းလေးပဲလို့ပြောလိုက်တယ်အဲ့မှာ Finn လည်းကြောင်းကပေးထားတဲ့အင်ဇာမလို့ဝသေးတာကိုသတိရပြီးထောက်အောင်နေခဲ့က Max လည်းသူမလို့ဝသေးဘူးဆိုတာကိုသတိရပြီးနှစ်ယောက်သားခေါင်းထိုင်ကုန်နေခဲ့ကြတယ်အဲ့ချိန်မှာ Lance ကအခန်းထဲကိုဝင်လာပြီးအခုဒီအင်ဇာမလို့ဝသေးဘူးလားလို့ Max တို့ကိုပြောနေခဲ့ကသူကပြီးသွားပြီဆိုတဲ့အကြောင်းကိုလာကြွားနေခဲ့တယ်အဲ့ဒါကြောင့် Max ကသူ့ညီမပုံကိုပြလိုက်ပြီးညီမချစ်တဲ့ Lance လည်းဓာတ်ပုံကိုမြင်လာနဲ့နယံကိုပြေးဆောင်ပြီးသတိမိသွားခဲ့တယ်အဲ့နောက်မှာတော့ Lance ကသူတို့ကိုအင်ဇာကူလို့ပေးနေခဲ့ပြီးသူတို့အင်ဇာကတော့ Mandra ကိုတော်ဥကိုတုံးကစေးဖို့ရမှာပဲဖြစ်တယ် Lance ကပထမဆုံးအာပြင်းနေတဲ့ဥကိုဘယ်လိုတက်ရမလဲဆိုတာကိုပြလိုက်ပြီး Finn ကိုစမ်းလုခိုင်းခဲ့က Finn ကလုံးကြီးတော့မရခဲ့ဘူးအဲ့မှာ Max က Finn ကိုမင်းလုတာမှားသီးကွာဆိုပြီးဆရာကြီးလုံးနေခဲ့ကသူတို့ပြလိုက်တော့ဥကအတန်ပူချဲသွားတယ်အဲ့နောက်မှာတော့ Finn လည်း Lance ပြောတဲ့အတိုင်းတခြားလုလိုက်တော့ရသွားခဲ့ပြီးမက်ကိုကြည့်လိုက်တော့သူ့ရဲ့ဥကအကြီးကြီးဖြစ်နေခဲ့ကမက်ကိုလိုက်ရိုက်နေခဲ့တယ်။မက်ကဥကိုပါပြန်ရိုက်လိုက်ပြီးဥလည်းလဲကျသွားခဲ့ကမက်ကလန်စတိုးကိုကြည့်ပြီးဒီကောင်ဆောက်တန်းတိတ်သွားပြီလို့ပြောလိုက်တယ်။အဲနောက်မှာလန်စကဥနဲ့ဆေးဘလို့ဖောက်ရမလဲဆိုတာကိုစပြခဲ့ပြီးဖင်ကလန်စကိုကြည့်ကလုံနီးကခတ်လို့တေးပြီးလို့တွေးနေတော့မက်ကအလွယ်လေးလို့ထပြောတာကြောင့်ဖင်ကပလိန်နဲ့လို့ပြောကမက်ကိုလုပြခိုင်းခဲ့တယ်။次にこうなる。マシレンランスပြတဲ့အတိုင်းပုံစံနဲ့လိုက်လို့ပြင်မဲ့ရလက်ကတော့သူကြိုက်တဲ့ခရင်ပန်မုံထွက်လာတာကြောင့်လန်စ်ကစားချင်တာနဲ့ရှမလို့စမ်းတယ်လို့ပြောကမက်ကိုတဆင့်ချင်းထက်ပြတယ်ဒါပေမဲ့ထက်လို့တာကလည်းခရင်ပန်မုံပဲဖြစ်လာတာကြောင့်လန်စ်လည်းပောက်ကွဲနေခဲ့ကသူရဲ့ခေါင်းစုပ်ကိုချွတ်လိုက်ပြီးမက်ကိုမင်းကချတာကလွယ်ပြီးကျန်တဲ့နေရာမှာဆောက်ဘောပဲလို့ပြောလိုက်တယ်အဲနောက်မှာလန်စ်ကမင်းကငါနဲ့ဒန်းတူချင်းချနိုင်တာမို့လို့မင်းအခြားသူတွေကိုရှုံးနေရင်ငါဘာသိခါကြတယ်လို့ပြောလိုက်ပြီးမက်ကိုစေးဖို့နေထပ်ပြဖို့ကြိုးစားတယ်တဖက်မှာတော့လူ၃ယောက်ကစကားပြောရင်းလမ်းလျှောက်နေတော့ဇပင်အနီနဲ့ကောင်ကဝင်တိုက်သွားပြီးသူတို့ကတောင်းပန်ဖို့ပြောတော့အနီကောင်ကသူတို့ကိုပြန်ချသွားခဲ့တယ်လမ်းဖွဲ့ကလည်း Divine Missionary ဆိုတာသူတို့လိုမကျစ်စွန်းအားများပြီးမြင့်မြတ်တဲ့သူတွေမှသာဖြစ်တဲ့အကြောင်းပြောကရိုးရိုးလူတန်းစားတွေများတဲ့ Elder ဖွဲ့ဝင်တွေစီကဒင်ကားပြားတွေကိုလူဖို့ကြံနေကြပြီးမြဲတဖက်မှာတော့ Match လုပ်ထားတဲ့ Ukraine ပန်းမုံကစားကောင်းလုံးတို့ချီကျူးနေကြတယ်နောက်တန်းချိန်မှာတော့ Match တို့ကတော်ဆက်ကိုသွားရပြီးဆီယာကဘာလီလောက်ခံမလဲဆိုတာကိုစဉ်းစားနေတော့ဆန်နီကောင်ဒေါပါရက်ကအနားကိုရောက်လာခဲ့ကသူတို့ကိုကြည့်နေတဲ့ Match တို့ကိုဟျောက်နေလီးကြည့်တာလားလို့ဖြဲလိုက်တယ်အဲ့နောက်မှာဒေါကမက်ရှက်မျက်နှာကိုကြည့်ပြီးကြံပြည့်တဲ့ကောင်လို့ပြောနေတော့လမွန်ကမက်ရှက်အနားကိုရောက်လာကသူနဲ့အတူတော်တဲ့ကိုသွားပူလာခေါ်တယ်အဲ့ဒါကိုမြင်တဲ့ဒေါကမက်ရှက်မျက်နှာကိုတရွေးနဲ့ထွေးပြီးဒီလောကမှာမိမတွေပေါ်ပေမဲ့ငါ့ကိုကြိုက်မဲ့သူမရှိတာဟာမင်းတို့ကောင်တွေကြောင့်လို့ပြောရင်ငါသား Divine Missionary ဖြစ်ရင်စော်ကြီးဘဲတွေကိုမျိုးတုံးအောင်လုပ်မယ်လို့ကြုံဝနေပေမဲ့မက်ရှက်ကတော့သူ့ကိုကူးမဆိုင်ခဲ့ဘူးအဲ့နောက်မှာဆီယာကရောက်လာခဲ့ပြီး Elder အဖွဲ့နဲ့ LAN အဖွဲ့ကပူးပေါင်းကတော်ထဲမှာရှိတဲ့ခင်းမီကောက်တွေကိုနှိမ့်နှင်းဖို့ပြောတယ်ကီမီကောက်တကောင်ကိုခြေတင်ကားတပြားပေးမှဖြစ်ပြီးအကယ်လို့သူတို့ခေါင်းမှာ4000ပုံငွေတုံးပါတဲ့ကောင်ကိုတတ်နိုင်ခဲ့ရင်ငွေရင်းကားရမယ်လို့ပြောလိုက်တယ်။အဲနောက်မှာမက်ကတော်ရဲကိုဝင်ဖို့လို့တော့ဆီလ်ဗာကိုခေါ်တဲ့ကောင်ကအနားကိုရောက်လာပြီးမက်ကိုတစ်ချက်ကျွေးကမင်းကစော်ကြီးပဲဆိုတိုင်းဖီတက်နေရလားလို့မေးလိုက်တယ်။မက်ကတစ်ချက်ပြန်ရှိုးတော့ဘာလဲဟဲ့အောင်မင်းကထိုးချင်နေရလားလို့ပြန်ဖြဲနေပြီးဆရာကဝင်တာတော့ဆီလ်ဗာလည်းထွက်သွားခဲ့တယ်။လန့်စ်ကတော့ဆီလ်ဗာကိုစောက်ချက်မကောင်းတာကြောင့်သူနဲ့ခတ်ဝဲဝဲနေဖို့ပြောပေမဲ့မက်ကတော့သူ့ရဲ့မုန်းကိုသာစိတ်ဝင်စားနေခဲ့တယ်။အဲနောက်မှာတော့သူတို့နှစ်ယောက်လည်းတော်ရဲကိုအတူဝင်သွားခဲ့ပြီးလန်စ်ကရှစ်ကနေလူမကွဲစင်နဲ့လို့ပြောနေပေမဲ့လှည့်စီလိုက်တော့မက်ကမရှိတော့ဘူး။အဲနောက်မှာတော့လမ်းပြောင်းနေတဲ့မက်ကဒေါနဲ့ဆုံခဲ့ပြီးမက်ကိုရုတ်တရက်မြင်တော့လန့်ကအော်နေတာကြောင့်မက်ကနားကြီးတယ်လို့ပြောကပိုက်လိုက်တယ်။ပိုက်ခံလိုက်ရတဲ့ဒေါကမက်ကိုပြန်ချဖို့လုပ်နေတော့အော်တန်တစ်ခုကိုကြပြီးအဲကိုသွားကြည့်တာကမ္မလေးတယောက်ကတိုက်ခိုက်ခံနေရတာကိုတွေ့လိုက်ရတယ်။ဒေါကတော့ခွင်ပဲဆိုပြီးကမ္မလေးကိုကဲကစော်ကြီးပဲဆိုင်ဖမ်းနေတော့ကမလေးကလက်ကိုကင်ပြီးအကူကအရန်တက်မာတာပဲလို့ပြောရင်ကျေးဇူးတင်တော့ဒေါ်လည်းအရန်စိတ်လို့ရှာနေခဲ့တယ်။အဲနောက်မှာသူတို့သုံးယောက်လည်းထိုင်နေကြပြီးကမလေးကဒေါ်ကိုကျေးဇူးတင်စကားထပ်ပြောခဲ့ကခုနကကုညီခဲလို့ကျေးဇူးတင်လိုက်တာကိုကြီးကအကောင်းဆုံးပဲလို့ပြောလိုက်တော့ဒေါ်လည်းကြည်နူးနေကပလက်တွေချွတ်သွားပြီးမြေကြီးကိုခေါင်းနဲ့ပြေးဆောင်နေခဲ့တယ်။အမှန်တော့ကောင်မလေးကသူမရဲ့ match နဲ့ဒေါ်ကိုပြူစားနေခဲ့တာဖြစ်ပြီးသူက match ကိုပါပြူစားဖို့လို့က match ကိုအမျိုးမျိုးမြှုပ်ဆွဲပြီးမမရခဲ့ဘူး။အဲနောက်မှာကောင်မလေးလည်း match ကိုလက်လျှော့လိုက်ပြီးသူမကဒုတိယနှစ်ကျောင်းသားဖြစ်တဲ့ Silver ရဲ့ line out ရှက်တာခံနေရကြောင်းပြောပြတော့ဒေါ်စတေးကဘာကလည်းနက်တဲ့ဒ
dog out silver go to kuran shame me lup yo lai de ए छै मा बेल सिल्वर का जाव ला बी ngã को मिन लो गांग का नाइ मा ला सो बी डॉग को नै नि खै गा डॉग मा तु ये मी ने पिट लाइ दे ए नाउ मा तु ये क्वेट दी को सराइ तोंग बी सिल्वर को क्वे तराउ जा नखा ब्या ती जान लो ऑ नि खै गा तु नाइ बी लो ठिन तवा खै दे दा बी मे मैचि दी ने का था रे सिल्वर का बा मा म पिट बे मिन लो सायु मैचि का ngã को म ठी नाइ बु लो ब्यान ब्यो यिन डॉग को बा ब्यान छा नि खै बी Mashley and Mongo can't be like you. Mongo and Uncle Chad are okay. Mashley and Silva go side by side. As soon as you shoot me, Chad, you think I know how to do it.